Teria besi. Kaya likin superi do tu chalak lona de nahina un hete de nirishe nyana te pebecha doshe litichene prenibe liba teneliteri do buba ma aupre te prepre. Klita hopi pekya hikuprele akua ki kaya like preha e kukle prelea tehe nyetse bena te piate se redelik cha ariye kiane tehe papre. Kaya like timo suvi toku sulihone yitana sulihopu o ehyaro kuklea upo bato akua ki sulihopu sene tehe be prinidu kuklea ro cha suliho senye nipune. Kuklea tesuma bedi ipri nyaru susoro ratani esimwibi kuklea lone. Sulihopu lina tokla mi sulihopu ne tehe anyi kuklea o mana sulihopu de asosu hiasrene tehe anyi te piate se o senye nipune. Pukunya sulihopu se sosu hia enema te pebe cha toshi dutu cha akuo ki toku sramu te prehe dipune. Atu to dimoso toku suliho beki doromange suliho pneuma kuklea upo bato ro no pihia suliho pusende dihi kuklea te petesu senyi nipune. Kaya likema sikari dutu cha leklo nade nahina unu hita de nyirishi nyana te pebe cha toshi litichene prenibe liba teneli teridu buobama au prete prepre. Nyaina pata pio kake pata na so tu shun shi ba ni kong ha le ba no ko a ko le le la ya sa ma jo ra adi ka te cha na thong chit de sa sa ma ka so a yan yin chi ye le a cha ma lo khun chin si na ta na yu a lo ba no a lo ne le chu la khe ba mo to mya ma a pwe pya o lwi phre ro enema a pressure phre de phre phu nyo enema a obitiri do vi nyo ro a mwe phe ma ka ya li phu do mi sain na u sha mwe la shi na phre တခါရှိတတရှိမှာပုဏနာအနိဒူရှိစုအမအပိဘက်ထာတရှိဘိကရလီကေတရီဒေါ်ဗီအမနေတခုတွလီဟိုညစာတေကူတေဟိနမဆက်ဆူစလတကနာဖူနာဖူနိဘေတေအောင်ယမှုဟောနကဟာဆက်ဆူစလတကနာဖူကီကူခဲဘာမူလာဟီတွလီဟိုတအခဲမော်တိုမြာမာအမြတ်ဘူးဟွလီလေထျာမြာထုချီလီလေအလင်းနီတမြတ်ထီတင်းငိမေနော့ဒေါ်ဖေ့စ်ဘောလိုညောဟီဒူအက်ဆက်ပလောပါတေဒေါ်တေအွနာဖိုအီရှိညောရောအချဒေါ်တီကျွီအနီဘေဟယာရှေဇုညောတေဟီမာအရှေဇုမေလူလောဒေါ်တေချောဘဲဟိုကူညောဟီဒူတက်ချင်တဲ့ကြောင်တော့အခုလေးအဆုံးဖြတ်ချက်တော့မချရသေးဘူးနော်စိတ်မတ်တော့မီမယ်စိတ်ကြောင်တော့အဲတက်ဖို့တော့မတိသေးဘူးစဉ်းစားရသေးဘူးနော်အဲနိုင်ငံခြားထွက်ဖို့တော့စိတ်ဝင်စားပါရှင်အဲ PR ပေးမယ်ဆိုရင်တော့အမျိုးတွေကလည်းမျိုးလင်းထားကြတယ်အမျိုးတွေမှာလည်းဆောင်ဝင်မရှိဘူးအဲပြည်နယ်ကလည်း PR ပေးရဆန်းစမ်းတွေလည်း PR ပေးမယ်ဆိုရင်တော့ဟိုပြင်စဉ်းစားရမှာပေါ့စိတ်ချမ်းတက်ဖို့အဲအားလုံးကအလိုအလိုရှိတယ်ဆိုလို့ရှိရင်တက်ဖြစ်မယ်လို့ထင်ပါတယ်ကေယာလီချီပူကေဘူးတဲ့ဟီတဲနီဟီကူပရလင်မာအိုပရတေကီပရရောကေတာဟော်ပီဖီပလူပိုအခုအခေအစီဒါဆူလေချာနီအစီတပြတ်တဲ့ဆေဖူယင်းဒါဘညန်ဝကမဲနပပရတမဝိပလော့အပလော့ပတောဝစီချောပဘေဝတမွိကချောဘေဝစီချောတပရဘေဘေဝဟိဝဖောတပရရဝဟမဲနာဝဟိဝဟအချူအရေဟမဲဘုဘီဘနအရဟဟိဝဝဟိချူယာဟိဘုဘီတမဲဖူလီဝအမစီဝမထထောဝဟိဝမပရဘနဝစီကဝထောဘဝဟိတနတနေမရိခူရောကိမေပလောပတရေပလောပတတနဟာအေပလောပချာကျောအနေနဲ့ပြောရမယ်ဆိုရင်ပေါ့နော်ဒီဥမာကျွန်တော်ဒီနေ့ဒီမြေတွေကိုမဆိုင်စားရအောင်ဆိုရင်ပေါ့နော်ကျွန်တော်တို့ရဲ့အဲဒီလာမယ့်နေ့စောင်းနေရေတို့ကြာမရေတို့ဒီပညာရေကစားအားလုံးထိခိုက်နိုင်တာပေါ့နော်ကျွန်တော်တို့အရင်ကအရင်နှစ်လိုပဲထပ်ပြီးတော့ဝင်မယ်ဆိုရင်လည်းကျွန်တော်ခုပြုတ်ချက်မရဘဲနဲ့ဝင်တယ်ဆိုပြီးတော့နောက်တစ်ခါနောက်တစ်ချိန်ပြန်ပြီးတော့ပိုင်နေကြွကြုံမှုနဲ့တရားဆွဲခါရမှလည်းအရောက်ဆိုးနေတော့ဗောနော်ကျွန်တော်တို့ဒီနေ့ကြတော့ဒီပြီးခဲ့တဲ့နေ့လို့မဟုတ်တော့ဘဲနဲ့ကျွန်တော်တို့ယူယူတတကိုမြေကိုရနေ့တိုင်းနေ့စဉ်တိုင်းဒီဖိုးဝါစီဆဲရာလောက်စားလာနေတဲ့မြေတွေကိုကျွန်တော်တို့မြေပဲကျွန်တော်တို့အဲ့ဒါကိုကိုဟာနဲ့ကိုပဲကျွန်တော်တို့လောက်စားခြင်းတယ်လွလွလလပဲဘယ်သူမှအဟတန်းလာမလောက်ပဲနဲ့ကျွန်တော်တို့မြေပဲကိုကျွန်တော်တို့ပြန်လောက်စားတယ်ဆိုတော့ဒီပဲကျွန်တော်လိုခြင်းတော့ဗောနော်ဒဲရှေးဘရော့ဘာသာထားတော့ဆူဆူကပင်ကြီး
ကရောဒကရလီကီဒေါဆနတဟီမာလီပစီဆူဆူဖဲနအခွာယာဝတာကတုရောအစီမာအက်ဒီကီအေရီယာပရနဘာအစီချာနီဆီဖဲနဒီမောဆိုဗီမကူပပဲဒေါညမာဟီကူအိုဆူဆူတရှင်နာဆမေရောကရာပရနီအိုညီဇဲလအက်တီမာအက်ဒီကီအေရီယာပရခူကလဲတမီညတဟီအီဆက်တာနီဘဲဦးနာလာခီဟီချာဘဲပဒအက်ဒီဘောနီဒူညတဟီနာပလောဆော့ကလောဘူးအီဆော့တမီညတဟီ ကျွန်တော်တဲမွေလမ်းကြောင်းတော့ဘယ်လိုပြောချင်ခုရီကတော့ကျွန်တော်နဲ့ဘယ်လိုပြောချင်ဒီအလုပ်လည်းတိတ်မရှိတော့ဘူးကျွန်တော်တို့ဖက်စနောက်ကျွန်တော်တို့ကဒီရရောက်ကြလေးတွေကတဲမွေလမ်းကြောင်းဆိုတော့ဒီရစီးပွားရေးပတ်သက်ဆိုတော့ကျွန်တော်တို့ကဒီရတောင်ရလေးရလုပ်ပြီးတကယ်လို့နေရာတွေရောက်ပြီးဒီမားကြီးရလို့ဒီမဲ့လို့အားခါကြီးအစားခိုင်းတယ်တော့လောက်ရပါဘောကွာဒီရတိတ်တုံးလေးပဲဖြစ်တွားဆွဲ
နေဆိုတော့သူတို့ရက်ကန်းရပြီးမှသူကရလောင်းတဲ့ဝင်ယူနေပဲသူတို့စူးပြီးမှရောင်းရတာပေါ့ဒါပဲဆိုတော့တို့မိသမီးတွေအတားလိုက်လောက်ကြတယ်တကယ်မပတ်လို့တော့ဒီလူပဲနေပြီးမှသူတို့ကမှဒီလိုထိုင်ရပေါ့သူပညာလည်းမချတတ်လာဘူးဘုသူတက်လိုက်နေရဆိုတော့အဲ့ဒီလူမျိုးပဲနေထိုင်ပြီးစားတော့ကြတာဆိုပါပေဒေါညိုတခုဟီဥတို့ရောကိဆွိဆေဟမဘေတာတူဒေါဒီမိုဆိုတခုဟီမတ်တိုမာတီရီဒေါတခုဟီညော့မြတ်ဒေါတိဖဲရီတကေဟမဖရချာတိဖဲညော့အောဥပတိညာကျော့တူလီဟိုမာအောဥတျပရတုခါရှေပရပပဒေါကူဖုတဟီမာအဲတကီအဆော့အေပရဘူခူခေစီလောပရရောကိကေချူတိုဟမအတိလေအလေအိုအငေအပြအစင်ညာကျော့ဖရယာအီခုကလဲမာအောဖရဘောပရထေဒေါဒေါရောအနိဟဘေဥယာခိဟိကြဘေပနာတလီလာဝအခြေချညတိဟိဒါတာအိုဣဆေနိဘိဟိအငေကလဖုညမာအိုဖုခုညာပရမောဒအဘမုနိကလရောအိဆေနိတဟိမာအတကီအတပလိုနိတလီလာဝနတိဖုညခုခေကေကုမြေကျဘိမြကေအကုညတိဟိအထွတ်တိုထေရကေကလဖုဟာအိုလီတုဒအရှိဒေါရောဟာဣပရိချုကအရှိတာမွတိတေဟိဒုဆိုစစ်စင်းလင်းလင်းပြောပါကျွန်တော်တို့ကတော့ပြောဆိုရင်ကိုကတင်းလင်းမင်သာမှုနဲ့ကိုရဲ့ရှိခါကျွန်တော်တို့နိုင်ဆိုင်ရှိမှကျွန်တော်တို့ဘယ်လိုနိုင်ဆိုင်ရမှကျွန်တော်တို့အဓိကကျွန်တော်တို့ရဲ့ဟိုရှိရဲ့ကဲရင်နိုင်ဆိုင်လာမယ်ဆိုတော့ကျွန်တော်တို့ကိုအမျိုးမျိုးဟိုအင်းချမ်းတာယာမှုနဲ့တို့တော့ပွင့်လင်းမင်သာမှုနဲ့နောက်လည်းငင်းချမ်းရဲရမှုနဲ့ဒီကဘယ်လဲသူ့ရဲ့ပြည်သူလူထုရဲ့ငင်းချမ်းမှုဆိုနေကျွန်တော်တို့ကကျွန်တော်နဲ့တယောက်ကျွန်တော်ကြံခိုင်ရပတိပဲကျွန်တော်ထည့်ပါမယ်ကျွန်တော်ပပဒကူဖူလနာမရှေတညွထပွဲပါဂျန်နူပေလျာခိပတိဆက်ပါမေတေဟမဝါမာလျာခိပုတပြေအဟိဒဖုညဖရချိုနောဒဖရီကေချင်းမိုင်ဗီလူနာတဖို့ဒေါ်မူရှာမပေရာဘီယေမအထူအဖဲရတို့ရော့ချေအေရီယာတူဒန်ညအထူအဖဲရလဂျာဟန်နီပိုတိဖက်ကလကလူတကီရော့အရာဟာလအဟိဒဖုညအဘေကနာတညွတ်ထပွဲအရေအကျညအရှိချင်းငေနာတကြွတို့မနာကူကလော့ဒူဒအမေဒူချာထူချပေးအစီခလေးနေတဟီမာဘုတ်တဖရဲအစီတိုနီဒအစီဆပ်ပလကူပပဲဒေါ်မာအောယင်နာဗီရောကရလီဖရလူမြေတဒူချာထူချပါတိနာဇေပရိုပြကျဖြစ်လာဟိတဆောက်ကုတောခဲလီချိုလက်ကတဟေဘေရှုညအခွအရာဥတုအရှိဒေါ်ညောချက်ခိုင်ရေးပါတီ NLD ပါတီနာလျာခေပါတီအဖုညောရောဒေါ်ညေရီနာအနာရှေတညွတ်ထပွဲညောဒေါ်ဖုဆုဖုတဟီမာအတကီအဒါနုပေချက်ခိုင်ရေးပါတီဆဲရောချက်ခိုင်ရေးပါတီရမေရပေအရှိဒေါ်ကူကလနာအရှိဒေါ်ဆိုအငေးဒေတာနီဆိုလာတဟီဒေါ်ဖုဆုဖုတဟီဟင်းနီဒူဖုညောကိုညာရေဒီယလူချပလီဟပိုကေယလီကေအမတီဆုဖဖေအရီကျန်ပါဒီရီမင်္ဂလာဆိုပေါ်ဖဲမှာအထာလအတုရဇေလူရှောတရှေနာရှောရှောတတရောအထုထာခုခိတုအတေနာစုခိတုလူရှောတကလေထာကြောဘဲဒစုခိညအငေစောထာနီခဘောတထေဖရေချိုအိုလေအလာတဟေဖရေဟာကြောဘူးကြောဘဲတဟေဦးအေဟာရောစောထာနီပိုစိကိခဘော
ချာချောဘက်ထဒဆိုခီရောမြတ်တဝိတဝါညမြတ်ထေဆိုရာဥတဝိတဝါနိကရလီကေနာခါလေးမြတ်တုတ်တိဒေါ်ပြင်လာဟိတဆောက်ကုတောအခဲတရီဒေါ်ဗီမာကေကူကေကလောပြချိုလေလာတိရတတတူရောပြခဖြစ်တဲ့တာခုဘီတရီမင်္ဂလာဆိုပေါ်ဖဲ့ညတိတမေဥတာနာတုဖြစ်ချောတဆောက်ကုရောကရလီကေညောပြချိုလေလာတိရတအဲရောပြဟောလေးချော့ဘဲဘီတရီမင်္ဂလာဆိုပေါ်ဖဲ့ညအော်ဦးအဲဟျအန်ဒီအလုံဝင်စားဆိုလို့ရှိရင်ဖျားခုတိတ်တိတ်မစီကားလေးပေါ့အစ်ကိုဆက်အဲ့လိုဆိုအန်တီဒီဇာနေကိုလေဒီဘက်စီးလေးပါတက်လဲတယ်အဲ့ဒါဒီအမထားခဲ့လို့ရတယ်ဗတ်တော့ကအခုနောက်ပိုင်းဆိုရင်ဒီဘက်စီးမတက်လဲဖြစ်ထကြပြီအလူတွေကတောက်လျှောက်ပေါ့နော်အေးအမြင့်လာတယ်အရင်ကထက်ဆိုင်ရင်ဘလူးတိပူများရင်မှတော့ဖျားခုကားလေးပူလာလာတယ်ဒီရီမင်္ဂလာဆိုပေါ်ဖဲမှာအတရေဒူကြော့ဘဲမှာအလဘကရလီထေဖူကေဖူတေဟနာဖရချိုအိုလေးကြော့ဘူးကြော့ဘဲတေဟဒါဒူနီဖူညောရောကြော့ဘဲနီဖူညောတော့ခွေးကြော့ဖျားထုခဲညောခွေးကြော့ဖျားအကလူရလူကြီးစေးမှာရိုက်လျင်းနေရှိဘီဆိုပေါ်ဖဲအလဲလျာညောမွေဖရဒါညိခဲညတဲ့ဆိုတော့စင်ငင်းနိဖုညောဖရအိုဒါပြေပြီးတော့အဟားကြော့ဘက်တူဒေါ်ခေတမြေနာဆိုပေါ်ဖဲရဲ့အမွေလာဒူဖုညောရောရှေဇူဟာကြော့ဘက်ဆိုဖက်ကေခုခေလူညောတနေထွတ်တို့မြတ်ထေပိုးဖျားဟာဥပလူအဲဟေတူဖုညောဒီရိမင်္ဂလာဆိုပေါ်ဖဲဒူညောမှာကရလီကေတမတတေတကဖရဟတဘီကရလီကင်းတေလော်ပလီဟာချောဘဲနီဘီဆိုပဖဲနီတောရအကာကညမအောအူတုဖရဟချောဘဲမတုမာဖရဟအူလေအူလာမာအောအူအဲညာချောအန်ဒီကတော့ဘယ်လိုပြောမလဲအန်ဒီတို့အဲ့လိုပေါ့နော်မျောလင့်ထားတဲ့နေရာဘောဟိုဒီလိုဖရားတွေဖူးချင်တာပေါ့နော်အဲ့ဒါရောက်တဲ့အတွက်အန်ဒီကတော့ဝင်းတာတယ်ပေါ့ဟာပါပဲကျန်တဲ့လူတွေလည်းလာပြီးတော့ဖူးစေချင်တယ်ပေါ့နော်ဖရဒါအဟတဘီကရလီကင်းရောရောတရှိတဲ့ခဲအကျွတ်အခုအခေအော်အလင်းတို့ညတိကီဟာတပိုးတဖဟေမာလေဟာတဒဆူပဖဲအငေဆူပဖဲမာအော်ပေါ်စူပပရပညတကလေညပေဒတဒကရပေတတရီတရာဘီနေဟောရောဟေဘီတရီလာဘူဗမဖဲဒအော်ပေါ်မြတ်စကပေတတရီတရာညတိလောပလီတေမကဘစီ